မင်္ဂလာပါရှင့်ဇက်ကနေပြန်လဲကြိုဆိုလိုက်ပါတယ်ဇက်ပရိသတ်များရှင့်ဒီတရုတ်ဆောင်ကြီးရဲ့နာမည်ကတော့ဒီလက်ကူမဖြစ်ပါတယ်ရှင့်ဒီနေ့မှာတော့ဒီတရုတ်ဆောင်ကြီးရဲ့အကြောင်းကိုတင်ဆက်ပေးမှာမဟုတ်ဘူးရှင့်ဒီတရုတ်ဆောင်ရဲ့အကြောင်းကိုတင်ဆက်ပေးသွားမှာပါဟုတ်ပါတယ်ဒါကတော့ရှယ်ရိုခန်းဖြစ်ပါတယ်ရှင့်ရုပ်ရှင်လောကကိုကနဦးရောက်တုန်းကဆိုရင်ရှယ်ရိုခန်းရဲ့တရုတ်ဆောင်ချက်တွေဟာဒီလက်ကူမနဲ့အလွန်ဆင်တူခဲ့တယ်ရှင့်ဒါကလည်းသူငယ်စဉ်ကအားကြားခဲ့ရတဲ့အိုင်ဒီတယောက်ဖြစ်တာနဲ့လဲဆိုင်ပါပေါ့လေဒီလိုတရုတ်ဆောင်ချက်တွေထူနေတာမို့လို့အများကသူ့ကိုဝေဖန်ခဲ့ကြရဲ့ရှင်ဒါပေမဲ့လည်းသူဟာတရုတ်ဆောင်အလုပ်ကိုအလွန်ဝါသနာကြီးရမို့လို့ဒီဝေဖန်မှုတွေကိုအရေးမစိုက်ခဲ့ပါဘူးဒီလိုစူးစမ်းလာရင်းနဲ့ပဲလက်ရှိချိန်မှာတော့ King of the Bollywood နာမည်နဲ့ကဘာကျော်နေခဲ့ပြီဖြစ်ပါတယ်ပရိသတ်များရှင်သူ့ကိုတော့အိန္ဒိယနိုင်ငံနယူးဒေလီမြို့မှာ1965ခုနှစ်နိုဝင်ဘာလ2ရက်နေ့မှာမွေးဖွားခဲ့တာမို့လို့အခုဆိုရင်တော့သူ့အသက်ဟာ54နှစ်တောင်ရှိနေပါပြီရှင်။သူ့အဖေဘက်ကအဖိုးဖြစ်သူဟာအာဖဂန်ကပတ်စတန်လူမျိုးဖြစ်ပါတယ်။သူ့အဖေဖြစ်သူကတော့အိန္ဒိယလွတ်လပ်ရေးလှုပ်ရှားမှုတွေမှာတက်တက်ကြွကြွပါဝင်ခဲ့တဲ့သူတစ်ယောက်ဖြစ်ပါတယ်။အိန္ဒိယနဲ့ပါကစ္စတန်ခွဲတော့သူ့အဖေဟာပါကစ္စတန်ဘက်ကနေအိန္ဒိယဘက်ကဒီလီကိုပြောင်းရွှေ့ခဲ့တယ်ရှင်။အဲ့မှာပဲရှာရုခ်ခန်းကိုမွေးခဲ့တယ်ပေါ့ရှင်။သူ့အဖေဟာလွတ်လပ်ရေးမှာပါဝင်စူးစမ်းမှုတွေကြောင့်မလို့နိုင်ငံတော်ကချီးမြှင့်တဲ့ထမ်မရာပက်ထရာစုကိုချီးမြှင့်ခံခဲ့ရတယ်ရှင်။မိဘတွေကမွတ်စလင်ဖြစ်ပေမဲ့လည်းအိန္ဒိယနိုင်ငံသားတယောက်အနေနဲ့တာဝန်ကျေခဲ့တယ်လို့ပဲဆိုရမှာဖြစ်ပါတယ်။ရှယ်ရိုခန်းဟာငယ်စဉ်တုန်းကဆိုရင်ကျောင်းစာမှာလည်းမကဘူးရှင်။အားကစားမှလည်းအလွန်ထူးချွန်တဲ့သူတယောက်ဖြစ်ပါတယ်။သူဟာဟော်ကီနဲ့ဘောလုံးကိုဆွဆွဲမြဲမြဲကစားတတ်သူမို့လို့သူကြီးလာရင်အားကစားသမားတယောက်ဖြစ်ရမယ်ဆိုပြီးတော့လည်းမြော်မှန်းထားတဲ့သူတယောက်ဖြစ်ပါတယ်။ဒီလိုအဖက်ဖက်ကထူးချွန်တဲ့သူကိုစိန့်ကိုလံပါချောင်းကနေဂုံတူးဆောင်တားကိုချီးမြှင့်ခဲ့တယ်ရှင်။အဲ့ဒီကာလရီမှာတော့သူဟာအာကစားတစ်ခုမှပခုံးတန်ရာရသွားတာမလို့အာကစားသမားကြီးဖြစ်ရမယ်ဆိုတဲ့ရည်မှန်းချက်ကိုစွန့်လွတ်လိုက်ရတာဖြစ်ပါတယ်။အဲ့နောက်မှာတော့သူဟာချောင်းကကားဆက်တွေကိုကရင်နဲ့ပဲအမှုပညာပိုးစပြီးတော့မွေးဖွားလာခဲ့တာဖြစ်ပါတယ်။အဲ့ကလေးကသူနှစ်ချိုက်တဲ့မင်းသားကြီးတွေဖြစ်တဲ့အမီတာပါကျန်းနဲ့ဒီလကူမာတို့ရဲ့ပုံစံတူတရုတ်ဆောင်မှုတွေနဲ့အတူလူတွေကိုဖျော်ဖြေပေးနေပါပြီ။ Harrah College မှာသူစီးပွားရေးပွဲရပြီးတဲ့နောက်မှာတော့စီးပွားရေးလောကရဲ့ကိုခြေစုံပြစ်မဝင်မဲနဲ့ Daily Theater Action Group မှာတရုတ်ဆောင်ပညာကိုတောရောက်ပြီးတော့လေ့လာခဲ့ရဖြစ်ပါတယ်။ဒီလိုလေ့လာရင်းနဲ့ပဲ Mass Communication ဘာသာရပ်ကိုပွဲလွန်တက်ခဲ့ပြီးမြဲဒါကိုပြီးဆုံးအောင်မတက်ခဲ့ပါဘူး။ဒါကလည်းအမှုပညာလောကရဲ့ကိုခြေစုံပြစ်ဝင်လိုက်လို့ပဲဖြစ်ပါတယ်။လူတွေသိထားကြတဲ့သူပထမအုပ်ဆုံးရုပ်ရှင်ကတော့ဖုဇလန်တွဲပဲဖြစ်ပါတယ်ရှင်။တကယ်တမ်းပထမအုပ်ဆုံးပါဝင်တဲ့ဇလန်တွဲကတော့ဒီတိုင်ယာရာဇလန်တွဲပဲဖြစ်ပါတယ်ရှင်။ဒီဇလန်တွဲဟာထုတ်လို့ရင်နှောင့်နှေးခဲ့တာမို့လို့ဇကားထွက်တဲ့ရက်နောက်ကျသွားခဲ့ရပါတယ်။အဲ့နောက်မှာတော့သူဟာရုပ်တံဇလန်တွဲပေါင်းများစွာမှာပါဝင်ပြီးတော့တရုတ်ဆောင်ခွင့်ရရှိလာခဲ့တယ်ပေါ့ရှင်။အဲ့နောက်သူဟာဒေလီကနေမွန်ပိုင်းကိုပြောင်းပြီးတော့ရုပ်ရှင်လုပ်ငန်းတစ်ခုနဲ့ငါးကားစာချုပ်ချုပ်ဆိုလိုက်ပါတယ်။သူရဲ့ဘောလီဝုဒ်ရဲ့ပွဲဥထွက်ရုပ်ရှင်ကားကတော့ဒီလာအက်ရှနာဟေဖြစ်ပြီးတော့ဒီဝနာရုပ်ရှင်ကားမှာတော့သူဟာနာမည်ကျော်တစ်ယောက်ဖြစ်သွားခဲ့ပါပြီ။အဲဒီရုပ်ရှင်ကားနဲ့ပဲသူဟာ Filmfare Bestmade Debut Award ကိုရရှိခဲ့ရဖြစ်ပါတယ်။အဲနောက်မှာတော့ချမကက် 1992 မှာတော့သူဟာခေါင်းဆောင်မင်းသားအဖြစ်တရုတ်ဆောင်ခွင့်ရရှိလာတာဖြစ်ပါတယ်။သူစရိုက်ခဲ့တဲ့ရုပ်ရှင်ကားတွေမှာတော့ဗီလိန်ဇက်ရုပ်အဖြစ်တရုတ်ဆောင်ခဲ့ပြီးတော့အဲဒီရုပ်ရှင်ကားတွေဖြစ်တဲ့ဒါနဲ့ဘာစီကဟာဆိုရင်တော့အလွန်ကိုပေါက်ခဲ့ရဖြစ်ပါတယ်။ဒါရုပ်ရှင်ကားမှာတော့သူဟာ Filmfare Award for Best Performance in a Negative Role, Best Villain Award အတွက်ဇာတင်ဆုစီရင်ဝင်ခဲ့ပေမဲ့မရရှိခဲ့ဘူးရှင်။ဒါပေမဲ့ဘာစီကမှာတော့အဲဒီဆုကိုစကူးနိုင်ခဲ့ပါတယ်။1993မှာရိုက်ကူးခဲ့တဲ့ Maya Manses မှာတော့သူဟာကိုလုံးဒီအခန်းရိုက်ခဲ့ဘူးပါတယ်။ဒီလိုရိုက်ကူးမှုကြောင့်မို့လို့ရှယ်ရိုခန်းရဲ့ပရိသတ်တွေဟာအတော်ကိုပွဲစုခဲ့တာမို့လို့နောက်ပိုင်းမှာတော့ဒီလိုဇက်ဝင်ခန်းမျိုးကိုသူကမရိုက်ကူးတော့ပါဘူး။နောက်ထပ် Bus Feeling Award ဆုကိုတော့ Angel 1994 နဲ့ရရှိလိုက်ပြန်တယ်ရှင်။အဲ့ကာလရီမှာတော့ Villain ဇက်ကောင်ကိုတက်တစ္ဆမင်းသားအများစုလုံးဝမလုပ်ချင်တဲ့နေရာဖြစ်ပါတယ်။အဲ့ကာလရီမှာတော့ရှယ်ရိုခန်းတယောက်ဟာအခြေကားတော်တော်များများကိုရိုက်ကူးခဲ့ပြီးတဲ့နောက်2000ခုနှစ်အရောက်မှာတော့သူဟာအာတော့ကမင်းကြီးအချောင်းကိုရိုက်ထားတဲ့အာစကရုပ်ရှင်ကားမှာပါဝင်ပြီးတော့တရုတ်ဆောင်ခဲ့တယ်ရှင်။တရုတ်ရှင်ဟာသူ့ကိုနိုင်ငံတကာကစာတီးခဲ့တဲ့ရုပ်ရှင်ကားလို့ပြောမယ်ဆိုရင်လည်းမမှားပါဘူး။တရုတ်ရှင်ဟာအမှုပညာအရာအောင်မြင်ပေမဲ့လို့ဝင်ငွေအရာကတော့တောက်တောက်လဲရှုံးခဲ့ရပါတယ်။
ไอ้กาลารีมาโรอเมริกันมากอมบูบาวผอกกวยเนียหมดโลตู้เยกอมโรงงานตะคู่เพ็ดเด SRK วอลดอร์กอมโรงงานโกปိတ်ปิดไล่ยาบาเดจาเรมกะเตยูชิ2000ตะคู่เนดีเซมเบอร์มาตู้ย้ายกูเกเรရှက်တီတပါဝါရုပ်ရှင်ကရိုက်ကူးနေစမှာကြောရုပ်ထိပြီးတော့ခက်စီရိုးကျွန်တဲ့ဝေဒနာကိုခံစားခဲ့ရပါတယ်။ဒါကို2003ခုနှစ်အရောက်မှာတော့လန်ဒန်ကဝယ်လင်တန်ဆေးရုံမှာခွဲစိတ်ပြီးတော့ကုသမှုခံခဲ့တာဖြစ်ပါတယ်ရှင်။အဲဒီနောက်ပိုင်းတွေမှာတော့သူဟာကာရိုက်တဲ့ပမာဏကိုရှော့ချခဲ့ရတယ်ပေါ့ရှင်။အဲဒီကာလတွေမှာဆိုရင်တော့ Slender Millionaire လို့မျိုး Oscar ဆုရနိုင်မဲ့ရုပ်ရှင်ကားမျိုးကိုညှင်းပယ်ခဲ့ပြီးတော့ 9/11 ဖြစ်စဉ်ကြောင့်မွတ်စလင်တွေအပေါ်ကဘာကလူတွေခွဲခြားမှုအကြောင်းကိုရိုက်ကူးထားတဲ့ My Name is Cam ဆိုတဲ့ရုပ်ရှင်ကားကိုရိုက်ကူးခဲ့ပါတယ်။ဒီရုပ်ရှင်ကားဟာအိန္ဒိယပြည်ပမှာဝင်ငွေအများဆုံးရရှိတဲ့ရုပ်ရှင်ကားအဖြစ်မှတ်တမ်းဝင်ခဲ့တယ်လို့သူကိုယ်တိုင်လည်းအကောင်းဆုံးမင်းသားဆု၈ကြိမ်အထိရရှိလိုက်တယ်ရှင်။အဲဒီရုပ်ရှင်ကားမှာတော့သူဟာ Asperger Syndrome ခံစားနေရသူအဖြစ်သရုပ်ဆောင်မှုအတွက်ဒီယောဂရှိသူတွေရဲ့ဗီဒီယိုဆိုင်ရာစာအုပ်တွေကိုလောက်ပေါင်းများစွာကြိုတင်လေ့လာခဲ့ရတာဖြစ်ပါတယ်။2011ခုနှစ်အရောက်မှာတော့သူဟာ Rot.1 ကုန်ကျစရိတ်ဒေါ်လာ18သန်းဝင်ငွေဒေါ်လာ34သန်းနဲ့စတန်ပြားကွက်အများစုကိုကိုယ်တိုင်ပြုလုပ်ခဲ့ရတဲ့ဒွန်တူစတဲ့ဇာတ်ကားတွေမှာပါဝင်လာခဲ့ပါတယ်။သူဟာအိန္ဒိယရုပ်ရှင်အကယ်ဒမီဆု Filmfare Awards အတွက်ဇာတ်ကားတင်အကြိမ်30ထိရခဲ့ပြီးတော့14ဆုရယူနိုင်ခဲ့ရဖြစ်ပါတယ်။အဲ့ဒီထဲမှာမင်းသားဆု Best Actor 7ကြိမ်ရခဲ့ပြီးတော့ဒီလကူမရခဲ့တဲ့ဆုနဲ့အရေးအတွက်တူပါတယ်။သူမင်းသားဆုရခဲ့တဲ့ကားတွေကတော့Basica 1993D2 Bargay 1997 Kush Kush Hota He 1998 Debtors 2002 Swedish 2004 Cheddar's Ania 2007 ne My Name is Camp 2010 no phit de shin Tu long wa ma ya bu de su ka raw National Film Award be phit par de Naw pyo tu wa aso ya ri ka chi myin ne su ta sait dwi le ya bu par de Ai ma Pharmacy Ania aso ya 2005 Ojadis F Edrus Letras 2007 ne Chivalia Legendary Honor 2014 ပြင်သစ်အဆိုရ Bus Indian Citizen Awards 1997 အိန္ဒိယအဆိုရ Pyramid Khonmani UNESCO The Prestigious Ludi Legendary Award Malaysia အဆိုရ Goodwill Ambassador South Korea အဆိုရ2013 Global Diversity Award Britain Parliament 2014နဲ့ World Economics Forum Crystal Award 2018တို့ပဲဖြစ်ပါတယ် Bollywood ကပေးတဲ့ဆုပေါင်းဆောင်မှာလဲသူဟာစကားတင်စင်ရင်226ကြိမ်ဝင်ခဲ့ပြီးတော့209ကြိမ်တော့ဆုရရှိခဲ့တာဖြစ်ပါတယ်။လီလာမှုတစ်ခုအရာကမ္ဘာပေါ်မှာသူ့ကိုတီးတဲ့သူက 3.2 ဘီလီယံအထိတောင်ရှိပါတယ်။ဂျာဟာဘောလီဝုဒ်နာမည်ကျော်တွန်ခရုစ်တက်လူတီပိုများပါတယ်ရှင်။သူဟာ PhD Doctoress Honorary 5ခုချီးမြှင့်ခံထားရတယ်ရှင်။ရှာရူခန်ဟာခေကောင်းစဉ်ကနိုင်ငံခြားယုံတင်ဝင်ငွေမှာအမြဲတမ်းထိတ်ဆုံးကနေဦးဆောင်လေးရှိပါတယ်။ဥပမာပြောရမယ်ဆိုရင်Dewali Duhalnia La Jayanki 1995 ကနေ My Name is Cam 2010ကာလအထိရှာရူခန်ဟာပြိုင်ဘက်လုံးဝကိုမရှိခဲ့ရဖြစ်ပါတယ်။သူရဲ့နောက်ဆုံးက Happy New Year က UAE မှာပထမဦးဆုံးပတ်ဝင်ငွေအများဆုံးစံချိန်တင်ထားပါတယ်။အဲ့ဒါကို PK နဲ့လက်ရှိဝင်ငွေအများဆုံးဖြစ်တဲ့ Bajrangi Bajan ကတော့မကျော်နိုင်သေးဘူးရှင့် My Name is Cam က Don 3မတင်ခင်အထိ UK မှာပထမပတ် Bollywood ကားစီးရဲမှာဝင်ငွေအကောင်းဆုံးဖြစ်ပါတယ်။မြောက်အမေရိကမှာတော့ယုံတင်ဝင်ငွေအများဆုံးစံချိန်တင်ထားတာက Chennai Express ဖြစ်ပါတယ်။ပါကစ္စတန်မှာ Shah Rukh Khan ပါတဲ့ကားတိုင်းကအမြဲတမ်းစံချိန်ချိုးစံချိန်တင်ဝင်ငွေအမြဲတမ်းရလေးရှိပါတယ်။လက်ရှိထိဝင်ငွေအကောင်းဆုံး Bollywood ရုပ်ရှင်20မှာထိပ်ဆုံး3ခုကအမီယာခန်ရဲ့ကားတွေဖြစ်ပေမဲ့ Shah Rukh Khan ပါတဲ့ကားက6ကားတဝက်နီနီထိစည်ရင်းပါနေရဖြစ်ပါတယ်။ဟုတ်ကဲ့ရှင်။အခုကျမတို့တွေရှာရူခန်ရဲ့ပုဂ္ဂလိကဘဝကိုတွားပြီးတော့ကြည့်လိုက်ကြရအောင်ရှင့်။သူဟာမြင်းစည်းရောင်းမကိုတကယ်ကြောက်ပြီးတော့ရေခဲမုတ်ကိုလုံးဝမစားဘူးလို့သိရပါတယ်။ဒါအပြင်သူဟာအစွဲလန်းကြီးသူတယောက်ဖြစ်ပြီးတော့နမတ်၅၃လုံးကိုအသေးမဲစွဲလန်းသူဖြစ်ပြီးတော့သူ့ရဲ့ကားနဲ့သူ့ရဲ့ဝန်ထမ်းတွေရဲ့ဖုန်းနံပါတ်တွေမှာ၅၃လုံးကိုတွေ့ရမှာဖြစ်ပါတယ်။သူဟာဒူဘိုင်းက Fan Jumeirah မှာလဲ Beach Villa တစ်ခုကိုပိုင်ဆိုင်ထားသေးရဲ့ရှင့်။သူအကြိုက်ဆုံးအယောင်ကတော့အနက်ယောင်ကိုအသေးဆွဲဖြစ်ပြီးတော့လူရှိထွက်ရတဲ့ပွဲတိုင်းမှာအနက်ရောင်ဝတ်စုံနဲ့ပွဲထွက်လို့ရှိပါတယ်။သူဟာအရက်နဲ့ဇေဝါးတွေတုံးဆွဲမှုမကြားရပေမဲ့ဆက်လိုက်ကိုတော့မတရားတောက်တဲ့သူတယောက်ဖြစ်ပါတယ်။သူဟာညာအိတ်ဝတ်စုံတွေကိုလုံးဝတန့်စင်မီးဘူးတိုက်ထားတာကိုမှဝေပြီးတော့အိတ်လေးရှိပါတယ်ရှင့်။ကာဘီဟာကာဘီနာ1994ရုပ်ရှင်မှာသူပါဝင်ခဲ့တော့ငါဆိုရင်
မိုးမိုင်းကရုပ်ရှင်ရုံမှာလက်မှတ်ကူရောင်းပေးခဲ့ပူပါတယ်သူရဲ့နာမည်ပြောင်းကတော့ဘတ်ရှော့အော့ဖ်ဘေးလီဝုဒ်ပဲဖြစ်ပါတယ်လက်ရှိဇနီးတယောက်ဖြစ်တဲ့ဂူရီချီပန်းနေကထောင်1997လက်ထက်ခဲ့ရဖြစ်ပြီးတော့တာသမီ၃ယောက်ရထားပါတယ်သူကလေးတွေကတော့အေရီယန် 1994ပဲဆိုဟာနာ2000နဲ့အေရန်2030တတိဖြစ်ပါတယ်နောက်ဆုံးတယောက်ဖြစ်တဲ့အေရန်ကတော့အငါးကိုယ်နဲ့မွေးခဲ့တာပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့ပရိသတ်များရှင်ဒါကတော့ကျမတို့အချက်တော်မင်းသားကြီးရှော်ရခိုင်ရဲ့အကြောင်းကိုရှာဖွေမိသမျှတင်ဆက်ပေးသွားတာပဲဖြစ်ပါတယ်ဒီဗီဒီယိုနဲ့ပတ်သက်ပြီးတော့ဖြည့်စွက်လိုတာများရှိရင်တော့ပရိသတ်တို့ကကောင်းမွန်လာရောက်ပြီးတော့ရေးသားနိုင်ကြပါတယ်ရှင် Thank you.